မလေးရှားနိုင်ငံမှာကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးအတွက်လှုပ်ဆောင်နေတဲ့အသွာလာထိတ်ချုပ်ကန့်သတ်မှုတွေကိုဇွန်လ9ရက်နေ့အထိထပ်တွန်းမယ်လို့ဝန်ကြီးချုပ်ကကြေညာထားပါတယ်။မလ18ရက်မှာစတင်အသက်ဝင်တဲ့အသွာလာကန့်သတ်မှုကာလကိုတက်တန်းတိုးတာဟာဒီတစ်ချိန်နဲ့ဆို4ချိန်မြောက်ဖြစ်ပါတယ်။မေလ10ရက်နေ့ပြောတဲ့မိန့်ခွန်းမှာဝန်ကြီးချုပ်မူရစ်ဒင်ရက်စင်ကမလေးရှားဟာဗိုင်းရပ်စ်နှိမ့်နှင်းရေးမှာတိုးတက်မှုများစွာရှိလာတာမှန်ပေမဲ့လုံးဝကြီးအောင်မြင်သေးတာမဟုတ်ဘူးလို့ပြောခဲ့ပါတယ်။အစကတော့အသွာလာကန့်သတ်မှုဟာမေလ12ရက်မှာအဆုံးသတ်မှာဖြစ်ပါတယ်။လူတို့ရဲ့အမြင်ကိုသိရတဲ့လောက်ဆိုးရွားကဗိုင်းရပ်စ်တိုက်ဖျက်မှုလိုအပ်တဲ့အစီအမံတွေကိုဆက်ပြီးစောင့်ရွက်ဖို့လူတို့ကလိုလားနေတယ်။ဒါကြောင့်ကျန်းမာရေးဝန်ကြီးဌာနနဲ့အမျိုးသားလုံခြုံရေးကောင်စီတို့ရဲ့အကြံပေးမှုနဲ့ MCO အသွာလာကန့်သတ်မှုကိုဇွန်လ9ရက်ထိတက်တန်းတိုးမယ်လို့ဝန်ကြီးချုပ်ကဆိုပါတယ်။လော့ဒ်ဒေါင်းတစ်စိတ်တစ်ပိုင်းပုံစံမျိုးဖြစ်တဲ့အတွက်အရေးတကြီးမဟုတ်တဲ့စီးပွားရေးလုပ်ငန်းတွေနဲ့စာသင်ကျောင်းတွေကိုပိတ်ထားပြီးပြည်တွင်းပြည်ပခေးသွားလာမှုတွေကိုတားမြစ်ထားပါတယ်။အစိုးရရဲ့အသွာလာကန့်သတ်မှုကနိုင်ငံတွင်းဗိုင်းရပ်ကူးစက်မှုကိုအတော်လျော့သွားစေပြီးအရင်တုန်းကနေဆင်ပိုးတွေ့သူအရေအတွက်ယာကနက်ရှိခဲ့ရာကနေအေဘီလာလေကစပြီးပိုးတွေ့သူဥယျာဉ်ဟာ10ကနက်ထိရောက်လာခဲ့ပါတယ်။မလေးရှားမှာကိုရိုနာဗိုင်းရပ်ကူးခံရသူဟာ6000ကျော်ရှိပြီးအဲ့ဒီထဲက100ကျော်သေဆုံးထားပါတယ်။ပြန်တက်တာလာသူကတော့4900ကျော်ရှိပါတယ်။ချွင်းချက်အနေနဲ့အစိုးရကစီးပွားရေးကဏ္ဍတွေအတွက်ဖြေလျှော့မှုတချို့လုပ်ပေးထားပြီးစီးပွားရေးလုပ်ငန်းများစုကိုမေလ4ရက်မှစတင်ကပြန်လုပ်ကိုင်ခွင့်ပြုထားပါတယ်။